Okay ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့ publisher နဲ့ subscriber ကိုအသုံးပြုပြီးတော့ program ရေးသားခဲ့တယ်အဲ့လို program ရေးတဲ့အချိန်မှာကျွန်တော်တို့ standard message string ဆိုတဲ့ကောင်ကိုသုံးခဲ့တယ်ဒါကဘာလဲဆိုတော့တနည်းအားဖြင့်ပြောရမယ်ဆို predefine လုပ်ထားတဲ့ message ပေါ့နော် predefine လုပ်ထားတဲ့ interface လို့လည်းခေါ်တယ် message တို့ service တို့ကိုဒီမှာ ROS2 မှာ interface လို့လည်းခေါ်တယ် predefine လုပ်ထားတဲ့ကောင်ကိုအသုံးပြုတာအဲ့တော့တစ်ခါတလေကျရင်ကျွန်တော်တို့ဟို program တစ်ခုနဲ့တစ်ခုသတင်းစကားတွေပေးပို့ message တွေပေးပို့ဖို့ service တွေပေးပို့ဖို့ action message တွေပေးပို့ဖို့စတဲ့အခါမျိုးမှာကိုယ်ပိုင် message တွေကိုယ်ပိုင် service တွေကိုယ်ပိုင် action message တွေဖန်တီးဖို့လိုပါတယ်ခြုံပြီးပြောရမယ်ဆိုရင်တော့ကိုယ်ပိုင် interface တွေဖန်တီးဖို့လိုတာပေါ့နော်အဒီခန်းမှာတော့ကျွန်တော်တို့ကကိုယ်ပိုင် interface တစ်ခုကိုဖန်တီးမယ်ပြီးလို့ရှိရင် publisher နဲ့ subscriber မှာကျွန်တော်တို့ကိုယ်တိုင်ဖန်တီးထားတဲ့ interface တနည်းအားဖြင့်ပြောလို့ရှိရင် topic အတွက် message type တွေကိုဖန်တီးပြီးတော့လက်တွေ့အသုံးပြုကြည့်မယ် okay thumbnail ဖွင့်ပထမဦးဆုံးအဲ့တော့ဒီသင်ခန်းစာအတွက်ဆိုလို့ရှိရင်ကျွန်တော် package တစ်ခုတော့ဖန်တီးလိုက်မယ် package တစ်ခုဖန်တီးမယ်ဆိုတော့ ROS2 တွေက wall speed တွေကိုတွားမှာပေါ့နော်အဲ့တော့ package ဖန်တီးရမယ့်နေရာဒီ SRC ထဲမှာရှိမယ်ဒီမှာကျွန်တော် test ဆိုတဲ့ package ရှိတယ်ဒီတစ်ခါကျတော့ ROS2 pkg create build type ကဘာလဲဆိုတော့Eman CMake ပဲပေးထားမယ် Eman CMake ပေါ့နော်ပြီးကျွန်တော်တို့နာမည်ပေးဖို့လိုတယ်နာမည်ပေးဖို့ကတော့ tutorial ပေါ့နော် URI ရဲ့ tutorial interface ပေါ့နော်ဒါဆို package တစ်ခုကိုကျွန်တော်တို့ဖန်တီးပြီးသွားပြီဟုတ်ပြီဖန်တီးပြီးသွားပြီဆိုလို့ရှိရင်အဲ့ package တွေကိုဝင်ကြည့်အောင် cd tutorial interface ထဲမှာဆိုဒါဆိုရင်ကျွန်တော်တို့tutorial interface ဆိုတဲ့ package ထဲကိုရောက်ပြီအဲ့ထဲမှာကျွန်တော်တို့ message တွေဖန်တီးမယ် message ကတော့ဘယ်လိုဖန်တီးရမလဲဆိုတော့ message ထားမဲ့ directory ပေါ့နော် mkdir msg တကယ်မို့ service လည်းထားခြင်းသေးတယ် service သင်ခန်းစာတော့ကျွန်တော်မသင်ရသေးဘူးเนาะအဲ့တော့ service ကိုထားခြင်းနဲ့ဆိုရင်လည်း mkdir srv ပေါ့နော်အဲ့တော့ service ကလည်း message service နဲ့ message ပေါက်ခေါ်လဲဆိုတော့ဒီကောင်တွေကအကုန်လုံး interface တွေကြီးပဲသတင်းစကားတွေပြီးပို့ဖို့အတွက်အချက်လက်ဖြည့်သွင်းရတဲ့ form ပဲတနည်းအားဖြင့်ပြောမှဆို c double plus class တွေပဲကျွန်တော်တို့ object ဖန်တီးပြီးတော့ node တစ်ခုနဲ့တစ်ခုပို့ပြီးတာပေါ့နော်အဲ့တော့ service က request response ပါတယ်ကောင် message ကတော့ဘာမှမပါဘူး form ကြီးတက်ပဲเนาะအဲ့ form မှာလိုတာလေးတွေဖြည့်ပြီးလို့ရှိရင်ပို့လိုက်လို့ရပို့ပြီးလို့ရှိရင်ဟိုဘက်က subscriber callback function ကနေပြန်ခေါ်ရတဲ့အမျိုးအစားပေါ့Okay ဒါဆိုရင်ကျွန်တော်တို့ message တစ်ခုစပြီးတော့တိစောက်မယ်စပြီးတိစောက်မယ်ဆိုတဲ့အခါကျတော့msg တွေကိုတွားမယ်ပြီးလို့ရှိရင် num ဆိုတဲ့ message လေးကိုဖန်တီးမယ်အဲ num ဆိုတဲ့ message ကို linux command dash နဲ့ပဲဖန်တီးလိုက်မယ် num.msg ပေါ့နော်ဒါဆိုရင်ဖန်တီးပြီးတော့အဲ့ထဲမှာပါနေခြင်းလို့ကျွန်တော် fin နဲ့ပဲရေးလိုက်မယ်နော် num.message ကိုရေးမယ်ဆိုရင်ဒီထဲမှာပါရေးမယ်ဆိုတော့ကျွန်တော် number တစ်လုံးကိုပို့မယ် program တစ်ခုနဲ့တစ်ခုပေါ့နော်integer 64 bit type ပေါ့နော်ပြီးတော့သူ variable name ကို num လို့ပဲပေးထားမယ်ဒါပဲ message ဖန်တီးတာလွယ်လေး escape wq နဲ့ save လိုက်နော် cat ကြည့်မယ်ဆိုရင်ဒါကျွန်တော်တို့ message တစ်စောင်ဖန်တီးပြီးသွားပြီပေါ့အဲ့လိုပဲကျွန်တော်တို့နောက်ထပ် message တစ်စောင်ဖန်တီးလို့ရသေးတယ်နောက်ထပ် message တစ်စောင်ကိုtouch နဲ့ဖန်တီးမယ်sphere ပေါ့နော် sphere.msg ပေါ့ okay အဲ့ကောင်ကိုရေးကြည့်မယ် fin sphere message ပေါ့နော်ဒီထဲမှာတော့ကျွန်တော်တို့က data type ကဘာသုံးလဲဆို geometry message ကိုသုံးခြင်းနဲ့ geometry message ထဲက point ပေါ့နော် point data type cndr center ပေါ့Okay ပြီးလို့ရှိရင်နောက်sphere ဆိုတော့ center ရဲ့ radius ရဲ့ထားပြရမယ်အဲ့တော့ float 64 type radius ပေါ့နော်ဒါ escape w နဲ့ save လိုက်မယ်အဲ့တော့ geometry message point เนาะ geometry message point ကိုမသိလို့ရှိရင်ရှာကြည့်လို့ရတယ်ရှာကြည့်မယ်ROS 2 interface show geometry message ထဲမှာ point ဆိုတဲ့ကောင်ရှိတယ်เนาะ point เนาะဒါဆိုလို့ရှိရင်သူ့မှာဘာရှိမလဲဆိုတော့ x y z coordinate 3ခုရှိမှာပေါ့เนาะဒါပဲအဲ့ point data type ကိုကျွန်တော်တို့သုံးလာတာခုန center ဆိုဒီ geometry message point ရဲ့เนาะ
variable name center.x y z ဒါမျိုးတွေရှိမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ custom message နှစ်ခုတောင်ဖန်တီးပြီးသွားပြီအဲ့လိုပဲ service ကိုလည်းဖန်တီးလို့ရတယ် service ကတော့ကျွန်တော်တို့ဒီမှာ service သင်ခန်းစာမသင်ရသေးဘူးဒါပေမဲ့เนาะဒီမှာ service ဖန်တီးနေရတယ်အတူတူပဲဆိုတော့ message နဲ့တိတ်မကွာဘူးဆိုတော့တစ်ခါလေးပြလိုက်မယ်เนาะအဲ့တော့ service ထဲကိုတွားမယ် SRP ထဲကိုတွားပြီးရင် touch နဲ့ add 3 integer ဆိုတဲ့ service file လေးတစ်ခုဖန်တီးပြမယ် add နာမည်တော့ကြိုက်တာပြီပေါ့เนาะကျွန်တော်တော့နောက် documentation နဲ့အတိုင်းပြီးထားတယ်ကိုကိုကြိုက်တာပြီအထက်မှာ variable တွေကိုကြိုက်တာထည့်လို့ရတယ်အဲ့တော့သူ့ကိုလည်း edit လုပ်မယ် add3 in ဆိုတဲ့ service ကိုဘယ်လိုရေးမလဲဆိုတော့ integer 3လုံးကိုပို့မယ်လက်ခံတဲ့ကောင်က integer 3လုံးကိုလက်ခံရရှိပြီးရင်ပေါင်းပြီးတော့ integer တစ်လုံးကိုရလက်ကို integer တစ်လုံးအနေနဲ့ပြန်ပို့ပေးမယ်ဟုတ်ပြီအဲ့တော့ပို့ချင်တဲ့ data type က integer 64 bit ဆိုအဆင်ပြေပါတယ်เนาะ range တော်တော်ကျယ် integer a integer b ပြီးရင် integer c ပေါ့เนาะဒါ request အပိုင်းမှာเนาะ message မှာတော့ form ကိုအကုန်ဖြည့်ပြီးတော့ပို့ပါတာ publisher subscriber ဒီတိုင်းလက်ခံရုံပဲ service ကတော့အဲ့လိုမဟုတ်ဘူး service client ကနေပြီးတော့ဒီ request အပိုင်းကိုပို့တယ်ဒီအပေါ်ကပေါ့နော်ဒီတက်ရှက်အပေါ် request အပိုင်း A ရော B ရော C ရော client ကဖြည့်ပြီးပို့လိုက်တယ် server အဲ့ကောင်လေးလက်ခံရရှိမယ် callback တင်မှာပြီးရင်သူကပြန်ပြီးတော့ response တစ်ခုပြန်ပေးမယ် data type တစ်ခု variable တစ်ခုမဟုတ်နှစ်ခုသုံးခုလေးရတယ်เนาะကြိုက်တဲ့လောက်ထည့်လို့ရတယ်အခုတော့ဒါဒီသုံးခုကိုပေါင်းပြီးပြန်ပေးမယ်ဆိုတော့ integer 64 type sum ဆိုတဲ့ကောင်ကိုပြန်ပေးမှာပေါ့เนาะဒါဆိုရင်ပြီးပြီဒါဆိုရင်ကျွန်တော်တို့က message နှစ်ဆောင်နဲ့ service တစ်ဆောင်ဖန်တီးပြီးသွားပြီ interface 3ခုဖန်တီးပြီးသွားပြီလို့ပြောလို့ရတာပေါ့ဒီ interface ကိုကျွန်တော်တို့က test file နဲ့ပဲဖန်တီးပေးထားတာတကယ်တော့ဒီကောင်က CW+ Python class တွေဖြစ်သွားပြီးတော့ကျွန်တော်တို့က message ပို့တဲ့ချိန်ကျရင်နောက် object အနေနဲ့သုံးပြီးတော့တစ်ခုနဲ့တစ်ခုပို့ရတာပေါ့ဆိုတော့ခါကျတော့ဒီကောင်ကို language specific code လို့ခေါ်တယ်เนาะ CW+ Python ပြောင်းပြီးဖို့ဘာလုပ်ဖို့လိုလဲဆိုတော့ CMakeမှာနည်းနည်းပါးပါလုပ်စရာလေးတွေရှိတယ်အဲ့တော့ကျွန်တော် VS Code ပဲဖွင့်လိုက်တော့မယ်Okay VS Code ဖွင့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့ package ကဘယ်ထဲမှာလဲဆိုတော့SRC ရဲ့ tutorial interface ပေါ့နော်အဲ့တော့သူ့ရဲ့ CMake list ကိုတွားကြည့်မယ် CMake list ကိုတွားကြည့်ရင်ဒါ plain text ကြီးဖြစ်နေတော့ကြည့်ရတာ color မစုံအဲ့တော့ plain text ကိုသူ့ကို make file လို့ပြောလိုက်မယ် plain text လေးနှိပ် make file လို့ရေးလိုက်ဒါဆို color လေးတွေနဲ့ပြပြီပေါ့နော်အဲ့တော့ file package ကကျွန်တော်တို့ geometry message သုံးထားတယ် geometry message ကတကယ်တော့မရှိသေးဘူးအဲ့တော့ geometry message ကို dependency အနေနဲ့သုံးပေးရမှာအဲ့တော့ geometry message ကိုကျွန်တော်ထည့်ပေးမယ်အဲ့တော့ဒီဘက်က text ကိုတစ်ချက်သွားကြည့်မယ်သူရဲ့ CMake list ကိုတစ်ချက်သွားကြည့်မယ်package XML ကိုတွားကြည့်မယ်ဆို depend လို့သုံးတာเนาะအဲ့တော့ကျွန်တော်လည်း depend လို့ပဲပြန်သုံးဒီကနေ control C နဲ့เนาะတကယ်တော့ bed time depend run time depend ပြန်ခွဲပြီးလို့ရတယ်เนาะဒါပေမဲ့ရှုပ်တယ်ကျွန်တော် depend လို့ပဲသုံးလိုက်မယ်เนาะဒါက tutorial interface ရဲ့ package XML ပေါ့เนาะအဲ့တော့ဒီမှာရေးလိုက်မယ် control V geometry method ဒါကျွန်တော်တို့ခုန package ဖန်တီးစင်က dependency ထည့်ဖို့လိုသွားလို့အခုမှလိုက်ပြန်ထည့်နေရတာပေါ့geometry message များသူက SD အမြင်နဲ့ပါတယ်เนาะဟုတ်ပြီအဲ့တော့ဒါဆို package XML ကိစ္စပြီးပြီ CMake list မှာလည်း file package မှာကျွန်တော်တို့ထည့်ပေးရမှာလေးတွေရှိတယ် file package မှာပါလဲဆိုတော့ file package မှာ geometry message ကိုလိုမယ် require ပြီးတော့ file package နောက်တစ်ခုကဘာလိုမလဲဆိုတော့เนาะtest file ကို CW+ class Python class တွေဖြစ်လာစေဖို့အတွက်ဆို ROS IDL default generator ဆိုတဲ့ကောင်လိုမယ်ဒီကောင်လည်း require ပဲ okay ဒါဆိုရင်လိုတဲ့ package တွေရပြီဆိုတော့ခါကျတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ message နဲ့ service file တွေအတွက် generate ထုတ်ပြရမယ်เนาะinterface တွေ generate ထုတ်ပြရမယ်ထုတ်ပြီးဖို့အတွက် CMake list မှာရေးရမယ့်ကောင်လေးတွေရှိတယ်အဲကောင်ကဘာလဲဆိုတော့ ROS IDL generate interface ပေါ့
interface ပြီးလို့ရှိရင်ဒီမှာပါရှိမယ်ဆိုတော့ project name ပေါ့နော် project name ဆိုတော့ project name ကို $sign နဲ့ရေးမယ်$sign curly bracket project project name ပေါ့နော် okay အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ရဲ့ message တွေကိုထမ်းစီပြီးတော့ချရှိလို့ရပါပြီအဲ့တော့ဘာပါလဲဆိုတော့ MSG ထဲမှာကျွန်တော်တို့သုံးတာက name ဆိုတဲ့ message เนาะဒီမှာကြည့်လို့ရတယ် name ဟုတ်ပြီပြီးတော့ SRV service ထဲမှာဒီမှာเนาะဒီအခန်းကတော့ message ရော service ရောတခါလဲ custom တိစောက်လိုက်တဲ့အခန်းပေါ့เนาะ name.msg ဟုတ်ပြီဒါပြီးလို့ရှိရင်နောက်ပါလာအောင်လဲဆိုတော့ MSG ထဲမှာပဲ MSG ထဲမှာပဲ sphere MSG ပြီးလို့ရှိရင်ပါလာအောင်ဆိုတော့ SRV ထဲမှာเนาะ SRV ထဲမှာ add 3 integer များဆိုတဲ့ SRV file တစ်ခုเนาะအားလုံးပေါင်း interface 3ခုပေါ့အဲ့ကောင်တွေတော့ဘာလုပ်ပြရမလဲဆိုတော့ dependency ရှိသေးတယ် dependency ကဘယ်လိုဖြည့်ရမလဲဆိုတော့ enter တစ်ကြောင်းချ dependency geometry message ပေါ့နော်နောက်ထပ်အရာရှိတယ် standard message တဲ့အကောင်တွေသုံးတယ် standard message ထဲပေါ့နော်ဒါဆိုရင် standard message ရဲ့ package XML မှာရှိရမယ်ပြီးတော့ဒီ file package မှာရှိရမှာပေါ့ okay အခုဒါဆိုရင်ကျွန်တော်တို့ CMake list ကိုပြင်ပြီးသွားပြီ okay CMake list ကိုပြင်ပြီးသွားပြီတိုးတော့ကျွန်တော်တို့ message တွေ generate ထုတ်ဖို့အတွက် dependency ကလိုသေးတယ် package XML မှာเนาะခုနကကျွန်တော်ကြံခဲ့တယ်เนาะဒီမှာထပ်ပြီးတော့ရှိရအောင်အဲ့ကောင်ကတော့ bell depend h2 depend bell time depend runtime depend တွေပေါ့နော်အဲ့တော့ bell depend depend ကဘာလဲဆိုတော့ rows idl ခုန generator လေ default generator ပဲเนาะ bell depend okay နောက်တစ်ခုက h2 depend h2 သူက runtime dependency ပေါ့เนาะ h2 depend ကလည်းခုနအကောင်ပဲ rows idl default generator h2 depend ဒီ rows idea default generator ဘာလို့ပေးတာလဲဆိုတော့ C double plus ဒါမှမဟုတ် Python language specific code တွေကို generate ထုတ်ပေးတာကျွန်တော်တို့ရဲ့ text file ကိုသုံးပြီးတော့နောက်တစ်ခုကတော့ member of group ပေါ့နော် member of group group ပေါ့နော်အဲ့မှာသုံးမဲ့ dependency က rows idl interface package ပေါ့နော်အမှာ member of group ပြန်ထည့် okay ဒါဆိုရင်တော့ကျွန်တော်တို့ကိစ္စတွေအကုန်လုံးပြီးပါပြီဘယ်လုပ်ဖို့ပဲကြံတော့တယ်เนาะအဲ့တော့ဘယ်လုပ်ဖို့ဆိုတော့ package ရွေးပြီးတော့ဘယ်လုပ်ကြည့်အောင် control shift b နှိပ်လဲရတယ်เนาะဒါပေမဲ့ကျွန်တော် terminal ကပဲဘယ်လုပ်ချင်တယ်စမ်းကြည့်တာပေါ့ terminal ကဘယ်လုပ်မယ်ဆိုရင်ဒီမှာဘယ်လုပ်လို့ရတယ်ဘယ်လုပ်တဲ့ command က con bell เนาะပြီးတော့ package ရွေးပြီးလို့ရတယ်လေအဲ့ package ရွေးပြီးမယ်ဆိုတဲ့ခါကျတော့ package select ပေါ့နော် package select tutorial နော် tutorial interface ဆိုတဲ့ကောင်ကိုဘယ်လုံးမှာဖြစ်ပါတယ် okay ဒါဆိုရင် error ပြတယ် error ပြတော့ဒီ error ကဘာလဲတစ်ချက်ကြည့်အောင်အဲ့တော့ package XML မှာပြဿနာရှိရဲ့တဲ့ package XML မှာဘာတွေမှားနေလဲတစ်ချက်ကြည့်အောင်ဒီမှာကျွန်တော် member group တက်မှာ select လေးကြံခဲ့လို့ဖြစ်နိုင်တယ်ဟုတ်ပြီနောက်တစ်ခါထပ် run မယ်နောက်တစ်ခါထပ် run မယ်ဆိုတော့ compile okay ပြီးသွားပြီဆိုတော့စမ်းကြည့်အောင်เนาะ rows 2 interface show ကျွန်တော်တို့ရဲ့tutorial interface တွေက interface ရဲ့ MSG တွေက name ဆိုတဲ့ကောင်เนาะ okay မတွေ့ဘူးဆိုတော့ bash rc ကိုချက်ပြန်ကြည့်အောင် t နဲ့အဟိုးနဲ့ကတော့ bashrc ကိုကြည့်မယ်ဆိုရင် run ထားပါတယ်เนาะဟုတ်ပြီအဲ့ဒါဆို source နဲ့ပြန်လုပ်မယ် install တွေက set.bash ကိုပေါ့เนาะဟုတ်ပြီအဲ့ဒါဆို rows 2 interface show
tutorial interface တွေက MSG တွေကပါရှိတယ် tab နှစ်ချက်ရရင် name ပေါ့နော် okay ဒါမျိုးတွေ့လို့ရှိရင်ကျွန်တော်တို့ဒီကောင်ကိုအသုံးပြုလို့ရပြီပေါ့နော်ဒီ message ကို name ကိုကြည့်လို့ sphere ကိုလည်းကြည့်မယ် sph sphere okay ဒါလည်းရတာပဲဟုတ်ပြီ sphere ကိုကြည့်မယ်နောက်တော့ service ထဲကကောင် service ထဲကကောင်တစ်ခုပဲရှိ at3 in okay ဒါလည်းရတယ်ပဲဒါဆိုရင်ကျွန်တော်တို့ interface 3ခုကိုအောင်မြင်စွာဖန်တီးပြီးပြီအဲ့တော့ဒီ interface ကိုကျွန်တော်တို့စမ်းကြည့်မယ်